ချစ်ခင်လေးစားအပ်ပါသောဓမ္မမိတ်ဆွေညီကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာမှုကြပါစေ။ဒီနေ့ကတော့ဩဂုတ်လ3ရက်နေ့ဖြစ်ပါတယ်။ကြားနာမယ့်နန္နေယဝေသတင်းစကားရဲ့အကြောင်းအရာကတော့အဟိယအကြောင်းပဲဖြစ်ပါတယ်။အဓိကစာချက်ကိုတော့ဓမ္မရာဇဝင်တတိယဆောင်အခန်း7အငယ်29မှာတွေ့ရှိရပါတယ်။ဘယ်လိုဖော်ပြထားတယ်ဆိုတော့တယံယောအခါယေယောဘောင်သည်ယေရုရှလင်မြို့ပြင်သို့ထွက်သွားသည်ရှိသောရှီလောမြို့သားအဟိယသည်ဝတ်လုံတင့်နှင့်ကိုကိုခြုံလျက်ယေယောဘောင်ကိုကြိုဆို၍လယ်ပြင်၌ထိုသူနှစ်ယောက်သည်ရှိစဉ်အခါဆိုပြီးတော့ဖော်ပြထားပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအဟိယကတော့ဣသေလအချိန်တုန်းကပြောဖက်တပါးပဲဖြစ်ပါတယ်ဘုရားသခင်အနေနဲ့လူသားတွေရဲ့အရေးကိစ္စတွေမှာဝင်ရောက်ပတ်သက်ဖို့လိုအပ်မယ်ဆိုရင်အများအားဖြင့်မိမိကိုယ်တိုင်ဖြစ်စေပြောဖက်ကိုဆေလွတ်ခြင်းအားဖြင့်ဖြစ်စေဘုရားရဲ့သတင်းစကားတွေကိုလက်ဆင့်ကမ်းဖော်ပြပေးပါတယ်။ဒါကြောင့်ရှောလမုန်မင်းကြီးဟာဘုရားသခင်အပေါ်မှာယုံကြည်ကိုးကွယ်မှုဟာအကန့်အသတ်ဘောင်ကနေကြော်လွန်ပြောင်းလဲသွားတဲ့အခါမှာပြောဖက်အဟိယကိုဣသေလနိုင်ငံကြီးကွဲပြားသွားမဲ့အကြောင်းနဲ့ပတ်သက်ပြီးသတင်းစကားနဲ့အတူဆေလွတ်ခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ပျောဖက်အဟိယဟာယေယောဘောင်နဲ့ဆုံတွေ့တဲ့အခါသူဝတ်ဆင်လာခဲ့တဲ့ဝတ်လုံအသစ်ကို12ပိုင်းဆုပ်ပိုင်းလိုက်ပါတယ်။အဲဒီနောက်မှာပျောဖက်အဟိယဟာယေယောဘောင်အနေနဲ့ဣသေလလူမျိုးမျိုးနွယ်စု10စုကိုအုပ်ဆိုးရမဲ့အမတ်လက္ခဏာအနေနဲ့သူဆုပ်ဖြဲခဲ့တဲ့ဝတ်လုံ12ပိုင်းကနေ10ပိုင်းကိုရေရောဘောင်ကနေယူထားဖို့ပြောဆိုကမ်းလှမ်းခဲ့ပါတယ်။ပြောဖက်အဟိယအနေနဲ့ရေရောဘောင်ကိုဖျားသခင်ရဲ့အာမခံချက်အနေနဲ့ဖော်ပြခိုင်းတဲ့အမိန့်တော်ကိုပြောပြလိုက်ပါတယ်။အဲ့ဒီမိန့်တော်မူချက်ကိုတော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7အငယ်38မှာဖော်ပြထားပါတယ်။ဘယ်လိုဖော်ပြထားသလဲဆိုရင်သင်သည်ငါမာထားသမျှကိုနားထောင်၍ငါဤလမ်းတို့သို့လိုက်လျက်ငါရှိ၌မှန်သောတရားငါစီရင်ချက်ပညာများကိုစောင့်ရှောက်လင်သင်နှင့်အတူငါရှိ၍ဆိုပြီးဘုရားသခင်ရဲ့မိန့်တော်မူချက်ကိုပြောဖက်အဟိယအဖျင်ယေယောဘောင်ကိုအသိပေးခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဘာကြောင့်ဘုရားသခင်ဟာဣသေလလူတွေကိုကွဲပြားသွားအောင်ဆုံးဖြတ်ခဲ့ရပါသလဲ။အကြောင်းရင်းကတော့လူသားတွေအနေနဲ့ဘုရားရဲ့စကားတော်အတိုင်းနာခံလိုက်ရှောက်မှုမရှိခြင်းယုတ်ထုစင်းတုကိုကိုးကွယ်ခြင်းမာယွင်းတဲ့အမှုကိုပြုခြင်းနဲ့ဖျားသခင်ပညတ်တော်ကိုပြစ်ပယ်ခြင်းတို့ကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ဖျားသခင်ဟာဓမ္မရာဇဝင်တတိယဆောင်အခန်း7အငယ်33မှာဘယ်လိုမိန့်တော်မူခဲ့တယ်လဲဆိုရင်ငါ့ကိုစွန့်၍ဇီးဒုံနတ်သမီးအာရှတရက်မောဘဘီင်ခေမှုရှအာမုံဖျားမိလကုံတို့ကိုကိုးကွယ်သဖြင့်အဘဒါဝိဒ်ကဲ့သို့ငါရှေ့၌မှန်သောတရားငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ခြင်းကငါလန်းတို့သို့မလိုက်ဆိုပြီးမိန့်တော်မူခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။အမှန်တကယ်တော့ဒီခွဲချမ်းပိုင်းခြားမှုဟာကောင်းကင်နိုင်ငံတော်ရဲ့အစီအစဉ်မဟုတ်ပါဘူး။ဒါပေမဲ့လည်းထာဝရဘုရားဟာသူ့ရဲ့သားသမီးတွေအမားလောက်ရက်ကိုလှုပ်ဆောင်မယ်ဆိုရင်အနှုတ်သဘောဆောင်တဲ့အကျိုးဆက်တွေကိုဖြစ်ပေါ်လာစေဖို့ခွင့်ပြုတယ်ဆိုတာကိုတွေ့ရှိရပါတယ်။အထူးသဖြင့်ယေယောဘောင်နဲ့ယောဘောင်တို့ရဲ့အရေးကိစ္စမှာတော့နိုင်ငံတော်ကိုပိုင်းခြားခွဲခြမ်းခြင်းသာလျှင်အကောင်းဆုံးသောအဖြေပဲဆိုတာတွေ့ရှိရပါတယ်။နောက်ပြီးအစွန်းရောက်တကူအာနာနဲ့ကြွယ်ဝချမ်းသာမှုတွေဟာဝိညာဉ်ရေးဆိုင်ရာကြီးထွားမှုကိုအဟံတာဖြစ်စေကြောင်းကိုဖျားသခင်ကသိရှိတော်မူပါတယ်။ဒါအပြင်ပိုပြီးသေးငယ်တဲ့နိုင်ငံကိုလမ်းညွန်ကြက်မှတ်ဖို့နဲ့ထိမ့်ချုပ်ဖို့ကပိုပြီးလွယ်ကူတယ်ဆိုတာကိုလည်းဖျားရှင်ကသိရှိတော်မူပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအနန္တတကောတော်ရှင်ဖျားသခင်ဟာလူသားတွေရဲ့အရေးကိစ္စတွေမှာပါဝင်လှုပ်ဆောင်နေရှိပါတယ်ဖျားရှင်ဟာကျွန်တော်တို့ရဲ့အော်ဟစ်တံကိုအမြဲတမ်းနားထောင်တာမကဘဲအမြဲတမ်းစောင့်ကြည့်ပြီးကျွန်တော်တို့ကိုကယ်တင်ဖို့အတွက်နည်းလမ်းတွေကိုရှာဖွေလည်ရှိပါတယ်ကျွန်တော်တို့ရဲ့အသက်တာမှာအမားတွေကိုကျွန်းလူမိတဲ့အခါတိုင်းဖျားရှင်ရဲ့အလိုဆန္ဒကတော့ဖြောင့်ဖြူပြီးကျင်းမြောင်းတဲ့လမ်းခီးစီကိုကျွန်တော်တို့ပြန်လှည့်လာဖို့ကျွန်တော်တို့ကိုပြန်ပြီးပြုပြင်ပေးပါတယ်အဲဒီလိုပြုပြင်ပေးတဲ့နေရာမှာတော့
တခါတလေဖျားရှင်ရဲ့ပြန်လဲပြုပြင်ပေးတဲ့ရိုက်ချက်ဟာမပြင်းထန်ပေမဲ့တခါတည်းမှာတော့ပြင်းထန်လာပါတယ်။ဒါပေမဲ့ဖျားရှင်ရဲ့ပြန်လဲပြုပြင်ပေးတဲ့ရိုက်ချက်ဟာဘယ်လိုအနေထားမှာပဲဖြစ်ဖြစ်ဖျားသခင်ရဲ့ချက်ချင်းမြတ်တာနဲ့ပြည့်ဝတဲ့စိတ်နှလုံးအထဲကနေအမြဲတမ်းမြင့်ဖျားခံလာကြောင်းတွေ့ရှိရပါတယ်။ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်မအပေါင်းတို့ခင်ဗျာဒီကနေ့ကျွန်တော်တို့ကြားခဲ့ရတဲ့နန်းနဲ့ရဝဲသတင်းစကားအဖြစ်ကျွန်တော်တို့ဟာဖျားသခင်ရဲ့မိတ်တော်မူချက်အတိုင်းတသွေးမတိန်လိုက်နာဖို့အရေးကြီးပါတယ်။ယေဟောဘောင်ဟာပြောဖက်အဟိယအဖြစ်ဖျားသခင်ရဲ့မိတ်တော်ချက်ကိုနားမထောင်တဲ့အတွက်နောက်ဆုံးမှာဒုက္ခပြဒနာအမျိုးမျိုးနဲ့တွေ့ကြုံခဲ့ရကြောင်းသိရှိရပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဖျားရှင်ရဲ့အလိုတော်အတိုင်းအသက်ရှင်သွားနိုင်ကြပါစေလို့ဆုတောင်းဆန္ဒပြုရင်းနန်းနဲ့ရဝဲရဲ့သတင်းစကားကိုဒီမှာပဲနှီးကုံချုပ်လိုက်ပါတယ်။ဆုတောင်းကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ယနေ့နာနဲ့ကြားနာခဲ့ရသောသတင်းစကားအတွက်ကျေးဇူးတင်ပါ၏။ကြားနာသောသတင်းစကားအားဖြင့်ဝိညာဉ်ခွန်အားတိဆောက်စရာဖြစ်ပြီးသားသမီးတို့၏အသက်တာ၌ပြောဖက်အားဖြင့်ကိုရရှင်ဖျားမိတ်တော်မူသောစကားတော်ကိုအမြဲတမ်းလိုက်နာခြင်းအားဖြင့်အသက်တာ၌အောင်မြင်သောသူအရောက်စီတိုင်းဖြစ်နိုင်ဖို့ရန်မာစတော်မူပါ။ဆက်လက်ပြီးဤနှစ်တနှစ်တာဤအသက်တာနှင့်လှုပ်ဆောင်သွားမည်လုပ်ငန်းအပေါ်မှာကောင်းကြီးပေးလျက်ဘေးရန်ရဲ့ပေါမကင်းလွတ်ပြီးအောင်မြင်ခြင်းအခွင့်ပေးသနာတော်မူမည်အကြောင်းမြတ်တော်မူသောသခင်ခရစ်တော်ဤမဟာနာမတော်အမည်ပြု၍ရိုသေစွာဆုတောင်းဆက်ကအနံ့ကြပါသည်အဖဖျာအာမင်ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်နှမများအားလုံးဖျားရှင်ထမကောင်းကြီးမင်္ဂလာဖျားဖျားခံစားရရှိနိုင်ကြပါစေ။